အခုဗီဒီယိုကိုကြည့်မှတိရှိနေရဆိုရင် VPn ခမီကြည့်ရှုဖို့နဲ့ subscribe လုပ်ပေးဖို့မြတ်တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Unit-8 Renewable Energy ပြန်လည်ပြည့်နိုင်တဲ့စွမ်းရည် Biomass Energy ဇီဝလောင်စာစွမ်းအင် Biomass is a biologically produced fuel made from dead plants and animal material. Biomass is ဇီဝလောင်စာစွမ်းအင်ကဖြစ်သည်A biologically produced fuel ဇီဝနည်းအရထုတ်လုပ်ထားသောလောင်စာ made from ပြုလုပ်ထားသော dead plants and သေနေသောအပင်နှင့် animal material တိရစ္ဆာန်ပစ္စည်းများဇီဝလောင်စာစွမ်းအင်ဆိုတာသေနေတဲ့အပင်နဲ့တိရစ္ဆာန်ပစ္စည်းများမှဇီဝနည်းအရထုတ်လုပ်ထားတဲ့လောင်စာဖြစ်တယ်။ It is considered to be the oldest source of renewable energy. It is considered to be ၎င်းကိုယူဆသည် the oldest source that the အရင်ဆုံးအရင်မြင် of renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်၏ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ထဲမှာတက်တန်းအရင်ဆုံးအရင်မြစ်ဖြစ်တယ်လို့၎င်းကိုယူဆတယ် Biomass energy has been used since humans first started burning wood for fire. Biomass energy ဇီဝလောင်စာစွမ်းအင်ကို has been used အသုံးပြုခဲ့သည် since ကတည်းက human လူသားတွေက first started ပထမဆုံးစတင်သည့် burning woodတစ်တုံးကိုမီးရှို့ခြင်း for fire မီးအတွက်လူသားတွေကမီးအတွက်တစ်တုံးတွေကိုပထမဆုံးမီးစတင်မီးရှို့ကြတဲ့ကဇီဝလောင်စာစွမ်းအင်ကိုအသုံးပြုခဲ့ကြတယ် The burning of biomass can be used to produce steam which turn turbine and generate electricity. A burning လောင်ကျွမ်းခြင်း of biomass ဇီဝလောင်စာ can be used အသုံးပြုနိုင်သည် to produce ထုတ်လုပ်ရန် steam ရင်တွင်းငွေကို which turn turbines ၎င်းကတာဘိုင်များကိုလဲပတ်သည် and generate electricity လျှပ်စစ်ဓာတ်အားကိုထုတ်ပေးသည်တာဘိုင်တွေကိုလဲပတ်ပြီးလျှပ်စစ်ဓာတ်အားကိုထုတ်ပေးတဲ့ရင်တွင်းငွေအားထုတ်လုပ်ရန်ဇီဝလောင်စာကိုအသုံးပြုနိုင်တယ် Biomass can regrow over a relatively short period of time whereas it takes hundreds of millions of years to form fossil fuels Biomass ဇီဝလောင်စာစွမ်းအင်က can regrow ပြန်လည်ရှင်သန်နိုင်သည် over a relatively short period of time တိုတောင်းသောအချိန်ကာလမှာ whereas တော်လေ it takes ကြာသည် hundreds of millions of years တန်ပေါင်းရာနှစ်ချီ၍ to form ဖြစ်ပေါ်လာရန် fossil fuel ရုပ်ကြွင်းလောင်စာရုပ်ကြွင်းလောင်စာဖြစ်ပေါ်ရန်နှစ်တန်ပေါင်းရာနှစ်ချီ၍ကြာတော်လေဇီဝလောင်စာစွမ်းအင်ကအချိန်တိုအတွင်းမှာပြန်လည်ရှင်သန်နိုင်တယ်By using biomass, which is made of rubbish and other organic waste, we can reduce the need to bury rubbish under the ground in a landfill. By using biomass, ဇီဝလောင်စာကိုအသုံးပြုခြင်းဖြင့် which is made up of ၎င်းကိုပြုလုပ်သည့် rubbish and အမှိုက်များနှင့် other organic waste တခြားသဘာဝစွန့်ပစ်ပစ္စည်းများ we can reduce ကျွန်ုပ်တို့ကလျှော့ချနိုင်သည် the need လိုအပ်ချက် to bury မြုပ်နှံရန် rubbish အမှိုက်များကို under the ground မြေထဲတွင် in a landfill အမှိုက်ကျင်းမှာအမှိုက်တွေတခြားသဘာဝစွန့်ပစ်ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့ဇီဝလောင်စာကိုအသုံးပြုခြင်းဖြင့်အမှိုက်ကျင်းရှိမြေကြီးမှာအမှိုက်တွေကိုမြုပ်နှံဖို့လိုအပ်ချက်တွေကိုလျှော့ချနိုင်တယ် However, some people are worried that burning biomass causes global warming because it produces greenhouse gases. However, though some people လူတချို့ကို are worried that ဆိုရင်သည် burning biomass ဇီဝလောင်စာလောင်ကျွမ်းခြင်းက causes ဖြစ်စေသည် global warming ကမ္ဘာကြီးပူနွေးလာမှုကို because ဘယ်ကြောင့်ဆိုတော့ it produce ၎င်းကထုတ်လွှတ်သည့် greenhouse gases ဖန်လုံအိမ်ဓာတ်ငွေ့များကိုသို့သောဇီဝလောင်စာလောင်ကျွမ်းခြင်းကဖန်လုံအိမ်ဓာတ်ငွေ့တွေကိုထုတ်လွှတ်တာကြောင့်ကမ္ဘာကြီးပူနွေးလာမှုကိုဖြစ်စေတယ်ဆိုပြီးလူချို့ကိုစိုးရိမ်စေတယ် In addition, it can be expensive to use biomass to generate energy on a large scale. In addition, ထို့အပြင် it can be expensive ၎င်းကကုန်ကျစရိတ်များနိုင်သည် to use biomass ဇီဝလောင်စာကိုအသုံးပြုရန် to generate energy စွမ်းအင်ကိုထုတ်လုပ်ဖို့ on a large scale ပမာဏအမြောက်အများထို့အပြင်စွမ်းအင်ပမာဏအမြောက်အများထုတ်လုပ်ဖို့ဇီဝလောင်စာကိုအသုံးပြုခြင်းကကုန်ကျစရိတ်များစေနိုင်တယ် Geothermal energy ဘူမိအပူစွမ်းအင် Geothermal energy use the heat within the earth to produce electricity and heat buildings. Geothermal energy use
ဘူမိအပူစွမ်းအင်ကအသုံးပြုသည် the heat within the earth ကမ္ဘာမြေကြီးထဲမှအပူကို to produce ထုတ်လုပ်ရန် electricity and လျှပ်စစ်ဓာတ်အားနှင့် heat အပူပေးရန် buildings အဆောက်အုံများကိုဘူမိအပူစွမ်းအင်ကလျှပ်စစ်ဓာတ်အားထုတ်လုပ်ဖို့နဲ့အဆောက်အုံတွေကိုအပူပေးဖို့မြေကြီးထဲမှအပူကိုအသုံးပြုတယ် In other words, heat that is trapped in the ground can be converted into steams to turn turbines. In other words, တနည်းဆိုရတော့ heat that is trapped ပိတ်လောင်နေသောအပူကို in the ground မြေကြီးထဲမှာ can be converted ပြောင်းလဲနိုင်သည် into steams ရေနွေးငွေအဖြစ် to turn turbines တာဘိုင်များကိုလှည့်ပတ်စေရန်တနည်းဆိုရတော့မြေကြီးထဲတွင်ပိတ်လောင်နေတဲ့အပူကိုတာဘိုင်တွေကိုလှည့်ပတ်စေရန်ရေနွေးငွေအဖြစ်ပြောင်းလဲနိုင်တယ် Geothermal energy use relatively simple technology and this process causes no pollution. Geothermal energy use ဘူမိအပူစွမ်းအင်ကအသုံးပြုသည့် relatively simple technology အတော်ရွှေရှင်သောနည်းပညာကို and this process ပြီးတော့ဒီလုပ်ငန်းစဉ်က cause no pollution ညဉ့်ညမ်းမှုကိုမဖြစ်ဘူမိအပူစွမ်းရည်ကအတော်ရွှေရှင်တဲ့နည်းပညာကိုသုံးပြီးတော့ဒီလုပ်ငန်းစဉ်ကညဉ့်ညမ်းမှုကိုမဖြစ်စေပါ The most active geothermal resources are usually found in areas near volcanoes. The most active အထည်ရောက်ဆုံး geothermal resources ဘူမိအပူအရင်းမြစ်များကို are usually found တွေ့ရလေရှိသည် in areas နေရာဒေသများတွင် near volcanoes မီးတောင်များအနီးရှိအထည်ရောက်ဆုံးဘူမိအပူအရင်းမြစ်တွေကိုမီးတောင်အနီးရှိနေရာဒေသတွေမှာတွေ့ရလေရှိတယ် The initial cost of setting up a geothermal power plants are very high, but once it's built, the running costs are low. The initial cost စာဦးကုန်ကျစရိတ် of setting up တည်ဆောက်ခြင်း၏ a geothermal power plant ဘူမိအပူစွမ်းအင်စက်ရုံတစ်ရုံကို are very high အလွန်မြင့်မားသည် but သို့သော once ဒီနှင့်တပြိုင်နက် it is built ၎င်းကိုတည်ဆောက်သည် the running cost လဲပတ်မှုကုန်ကျစရိတ် a low နေပါသည်ဘူမိအပူစွမ်းအင်စက်ရုံတစ်ရုံကိုတည်ဆောက်ခြင်းရဲ့စာအုပ်ကုန်ကျစရိတ်ကအလွန်မြင့်မားတော့လဲတည်ဆောက်ပြီးရတဲ့တပြိုင်နက်လဲပတ်မှုကုန်ကျစရိတ်ကနေပါပါတယ် To conclude, using fossil fuel at a very rapid rate had serious harmful effect on the natural environment. To conclude, ဒီကုန်းချုပ်ရရင် using fossil fuel ရုပ်ကြွင်းလောင်စာကိုအသုံးပြုခြင်း at a very rapid rate အလွန်လျင်မြန်သောနှုန်းနှင့် has ရှိသည် serious ပြင်းထန်သော harmful effects အန္တရာယ်ရှိသောအကျိုးသက်ရောက်မှုများ on the natural environment သဘာဝပတ်ဝန်းကျင်အပေါ်မှာဒီကုန်းချုပ်ရရင်အလွန်လျင်မြန်တဲ့နှုန်းနဲ့ရုပ်ကြွင်းလောင်စာတွေကိုအသုံးပြုခြင်းကသဘာဝပတ်ဝန်းကျင်အပေါ်အန္တရာယ်ရှိပြီးပြင်းထန်တဲ့သက်ရောက်မှုတွေရှိစေတယ် Banning fossil fuels for heating, lighting, transportation, electricity, or manufacturing emits CO2 in the atmosphere. Banning fossil fuel ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်း for အတွက် heating အပူပေးခြင်း lighting အလင်းရောင်ပေးခြင်း transportation သယ်ယူပို့ဆောင်ရေး electricity လျှပ်စစ်ဓာတ်အားထုတ်လုပ်ခြင်း or manufacturing သို့မဟုတ်ကုန်ထုတ်လုပ်ခြင်း emit ထုတ်လုပ်သည့် CO2 ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေကို in the atmosphere လေထုထဲသို့အပူပေးခြင်းအလင်းရောင်ပေးခြင်းတည်ယူပို့ဆောင်ရေးလျှက်စစ်ဓာတ်ထုတ်လုပ်ခြင်းဒါမှမဟုတ်ကုန်ထုတ်လုပ်ခြင်းတို့အတွက်ရုပ်ကြွင်းလောင်စာကိုလောင်ကျွမ်းစေခြင်းကလေထုထဲသို့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေကိုထုတ်လွှတ်စေ Nearly all climatologists agree that many environmental problems we are facing today are mainly caused by the consumption of huge amounts of fossil fuel. Nearly all climatologists ရာသီဥတုပညာရှင်အလုံးနီးပါးက agree that သဘောတူသည် many environmental problems များပြားတဲ့ပတ်ဝန်းကျင်နဲ့ဆိုင်သောပြဿနာများ we are facing ကျွန်တော်တို့ရင်ဆိုင်နေရသည် today ယနေ့မှာ are mainly caused အဓိကဖြစ်စေသည် by the consumption of သုံးစွဲခြင်းက huge amounts များပြားသောပမာဏ of fossil fuel ရုပ်ကြွင်းလောင်စာများ၏ယနေ့ကျွန်ုပ်တို့ရင်ဆိုင်နေရတဲ့ပတ်ဝန်းကျင်ဆိုင်ရာပြဿနာများစွာကရုပ်ကြွင်းလောင်စာတွေကိုပမာဏအများကြီးသုံးစွဲခြင်းကြောင့်အဓိကဖြစ်တယ်လို့ရာသီဥတုပညာရှင်အလုံးနီးပါးကသဘောတူကြတယ် The biggest challenge we all are facing is to stop banning fossil fuel and start using renewable energy. The biggest challenge
အကြီးမားဆုံးစိန်ခေါ်မှုက we all are facing ကျွန်ုပ်တို့အားလုံးကရင်ဆိုင်နေရသည် is ဖြစ်သည် to stop ရပ်တန့်ဖို့ burning fossil fuels ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်းကို and start ပြီးတော့စတင်ဖို့ using renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်များကိုအသုံးပြုဖို့ကျွန်ုပ်တို့အားလုံးရင်ဆိုင်နေရတဲ့ကြီးမားဆုံးစိန်ခေါ်မှုကတော့ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်းကိုရပ်တန့်ဖို့နဲ့ပြန်လည်ပြည့်နိုင်တဲ့စွမ်းအင်များကိုစတင်အသုံးပြုဖို့ပဲဖြစ်ပါတယ် Government should take steps to skirt enough energy from renewable fuel to be able to stop using fossil fuel completely. Government အစိုးရများက should take step ခြေလှမ်းစတင်သည် to get ရရှိဖို့ enough energy လုံလောက်သောစွမ်းအင်ကို from renewable fuel အသစ်ပြန်လည်ပြည့်နိုင်တဲ့လောင်စာများမှာ to be able to stop ရပ်တန့်နိုင်ဖို့ using fossil fuel ရုပ်ကြွင်းလောင်စာသုံးစွဲခြင်းကို completely အပြည့်အဝရုပ်ကြွင်းလောင်စာသုံးစွဲခြင်းကိုအပြည့်အဝရပ်တန့်နိုင်ဖို့ပြန်လည်ပြည့်နိုင်တဲ့လောင်စာတွေမှလုံလောက်တဲ့စွမ်းအင်ကိုရရှိရန်အစိုးရများကခြေလှမ်းစတင်ပါပြီ Before it is too late, it is important to reduce our negative impact on the natural environment as much as possible by using renewable energy instead of fossil fuel. Before မတိုင်မီ it is too late နောက်မကြာမီ it is important အရေးကြီးသည် to reduce လျှော့ချရန် our negative impact ကျွန်ုပ်တို့၏မကောင်းတဲ့သက်ရောက်မှုတွေကို on the natural environment သဘာဝပတ်ဝန်းကျင်အပေါ် as much as possible တတ်နိုင်သမျှ by using အသုံးပြုခြင်းဖြင့် renewable energy အသစ်ပြန်ပြည့်နိုင်တဲ့စွမ်းအင်ကို instead of fossil fuel ရုပ်ကြွင်းလောင်စာများအစားအလုံးနောက်ကြမီရုပ်ကြွင်းလောင်စာတွေအစားအသစ်ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ကိုအသုံးပြုခြင်းဖြင့်ကျွန်ုပ်တို့၏တဘာဝပတ်ဝန်းကျင်အပေါ်မကောင်းတဲ့သက်ရောက်မှုတွေကိုတတ်နိုင်သမျှလျှော့ချရန်အရေးကြီးသည်